ရာတွေခိုးတွဲရင်သာတန်ရာတွေအထက်ထက်နဲ့ရှင်တန်ရာဒီဘက်တကပါစောကောင်းများတစ်ဖက်လာနဲ့ကြုံမဲ့အခက်ခဲများလဲShopping in Limited Bar, Kudo Chia